ာဖရိကဖလားမှာဘိုးဆွဲခဲ့ပေမဲ့ကလပ်သင်းပေါ်ဖြစ်တဲ့အီဂျစ်တိုက်စစ်မှုဆာလက်ကိုနှိမ့်သိမ့်ပေးခဲ့တဲ့မာနီရဲ့လေးစားပွင့်လို့ရဲ့ပေးတဲ့များအားလုံးမင်္ဂလာပါခင်ဗျာမမ်ဘလဖောင်ရဲ့အကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်နင်းညာကကစားခဲ့တဲ့အာဖရိကဖလားဘိုးလူပွဲမှာစီနီဂေါကအီဂျစ်ကိုပန်နတီဆုံးဖြတ်တဲ့နိုင်ယူပြီးအာဖရိကဖလားကင်မြောက်နိုင်ခဲ့ပါတယ်တမန်ပွဲကစားချိန်ပြီးဆုံးတဲ့အထိတစ်ဖက်နဲ့တစ်ဖက်ဂိုးမရှိသေးရရလဲထွက်ပေါ်နေတာကြောင့်အချိန်မိုဆက်လက်ကစားခဲ့ရမှာလဲတွင်းကိုတွေမြင်တွေ့ရခြင်းမရှိခဲ့ပါဘူး။ဒါကြောင့်ပနတီဆုံးဖြတ်ခံယူခဲ့ရမှာမန်ဒီရဲ့လက်စွမ်းပြမှုကြောင့်စီနီဂေါအသင်းပိုဆွဲခဲ့တာဖြစ်ပါတယ်။ချန်ပီယံဆုရှင်စီနီဂေါတိုက်စစ်မှုမန်ဒီဟာပွဲပြီးမှလေးစားပွဲရလုပ်ရက်ကိုပြုလုပ်ခဲ့ပါတယ်။မန်ဒီဟာပွဲပြီးပြီးချင်းအောင်ပွဲခံရမယ့်အစားလီဗာပူးအသင်းပေါ်ဖြစ်တဲ့အီဂျစ်တိုက်စစ်မှုဆာလက်ကိုနှစ်သိမ့်ပေးခဲ့တာဖြစ်ပါတယ်။ပါနီယာဆာလက်ကိုဖတ်ပြီးချိန်ခဏကြာစကားပြောခဲ့ပေမဲ့ဆာလက်ရဲ့စိတ်ထဲကနာကျင်မှုတွေကိုတော့ဖျောက်ဖျက်လို့ရမယ်မထင်ပါဘူးဒီပွဲစဉ်ပထမပိုင်းမှာစီနီဂေါဟာပန်နတီကန်သွင်းခွင့်ရရှိခဲ့ပြီးဥဆောင်နိုင်မဲ့အခွင့်အရေးတွေလည်းရှိခဲ့ပါတယ်ဒါပေမဲ့ဆာလက်ရဲ့အကြံပေးချက်တိုင်းလိုက်နာခဲ့တဲ့အီဂျီကိုသမဟာစီနီဂေါတိုက်စစ်မှုမာနီရဲ့ပန်နတီကန်သွင်းချက်ကိုကာကွယ်နိုင်ခဲ့ပါတယ်ဆာလက်နဲ့မာနီတို့နှစ်ဦးစလုံးဟာအာဖရိကပြိုင်ပွဲကြောင့်လီဗာပူးအသင်းရဲ့ပွဲစဉ်တွေကိုတလားနီးပါးလွှဲချော်ခဲ့ရတာဖြစ်ပါတယ်သူတို့နှစ်ဦးမရှိသည့်တိုင်အောင်လီဗာပူးအသင်းကတော့ပုံစံကောင်းနေပျောက်ဆုံးသွားခြင်းမရှိဘဲဂိုးပြတ်နိုင်ပွဲတွေရယူထားနိုင်စေဖြစ်ပါတယ်။လီဗာပူးနေပြရာဂန်ကလော့ကတော့အာဖရိကဖလားပြိုင်ပွဲပြီးဆုံးသွားပြီမယ်။သူတို့နှစ်ဦးကိုအသင်းနဲ့အလင်းစလုံးပူးပေါင်းခိုင်းမှာမဟုတ်ကြောင်းပြောဆိုသွားခဲ့ပါတယ်။ရာဂန်ကလော့ကဒီကောင်လေးတစ်ယောက်ကတကယ်ကိုသူရဲကောင်းနေပါပဲ။သူတို့တွေကအသင်းအတွက်အမြဲတမ်းအသင်းရှိကြတယ်။အားလဲတွေအတွက်လည်းစိတ်ပူရမယ့်သူတွေမဟုတ်ပါဘူး။သူတို့ဘယ်ချိန်ထိနားရမယ်ဆိုတာကျွန်တော်ကိုတစ်ခါမှမမေးခဲ့ပါဘူး။သူတို့ချက်ချင်းကစားခြင်းမှန်သိပေမဲ့အလင်းစလုံးသုံးပြူသွားမှာမဟုတ်ပါဘူး။လက်စတာရဲ့ပွဲမှာနှစ်ယောက်စလုံးပါဝင်ကစားကျင်တယ်လို့သိထားပါတယ်။တကယ်ကိုအံ့ပွဲကောင်းလေးတွေပါပဲလို့ပြောဆိုသွားခဲ့ပါတယ်။စီနီဂေါနဲ့အီဂျစ်တို့ဟာလာမယ့်ဧပြီလထဲမှာကမ္ဘာဖလားပလေးအော်ဒါထက်မှန်ဆုံတွဲကြရမှာဖြစ်ပြီးအနိုင်ရရှိတဲ့အသင်းက2022ကာတာကမ္ဘာဖလားကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်ပါတယ်။ဒီခေါက်မှာကောအီဂျစ်ကပဲလက်စားပြန်ချိန်နိုင်မလား။စီနီဂေါကပဲထပ်ပြီးအနိုင်ယူသွားအောင်မလား။မြောက်ဖလားပရိသတ်ကြီးကဘယ်လိုများထင်မြင်မိပါကလဲ။ကွန်မန့်မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်။